စစ်ကောင်စီကနိုင်ငံရေးအကျဉ်းသားတွေကိုနိုင်ငံရေးစိတ်ဓာတ်ပြက်ပြားဥကျိုးသွားအောင်ညှဉ်းပန်းနှိပ်စက်ပြီးတပ်ဖြတ်တာတွေပဲခူးတိုင်းတွေကတရားဝရီထောင်နဲ့ကြိုက်စကောအကျဉ်းထောင်တွေမှာအဆိုးဝါးဆုံးကျွလွန်နေတယ်လို့နိုင်ငံရေးအကျဉ်းသားဟောင်းတွေက RFI ကိုပြောပါတယ်။နိုင်ငံရေးစိတ်ပြင်းထန်တဲ့အကျဉ်းသားတွေကိုတရားဝရီထောင်ကိုပြောင်းရွှေ့ပြီးညှဉ်းပန်းနှိပ်စက်တဲ့နေရာအဖြစ်အသုံးပြုနေတယ်လို့နိုင်ငံရေးအကျဉ်းသားဟောင်းကိုမင်းညိုကပြောပါတယ်။ထောင်ပေါင်းစုံကနိုင်ငံရေးရည်တည်ချက်ပေါ်မှာလည်းဟိုခိုင်ခိုင်မာမာနေတဲ့လူတွေကိုသူတို့ကထောင်နဲ့ထောင်လိုင်းရဲ့မှတ်ချက်ပေးတယ်။အဓိကတော့စန့်ကျင်ဘက်အားကောင်းစန့်ကျင်ဘက်အားသိစန့်ကျင်ဘက်အားနေပေါ့နော်အဲ့လိုမျိုးသတ်မှတ်တယ်။အစန့်ကျင်ဘက်အားကောင်းဆိုတဲ့လူတွေကိုတီးကြွရွေးပြီးတော့တာဝန်ထောင်ပို့တယ်။တာဝန်ထောင်ပို့ပြီးအဲ့မှာတော့တဘောကတော့ကျွန်တော်တို့ဟိုဘက်ခေတ်က concentration camp လို့ပုံစံနဲ့အဲ့မှာတီးကြခေါ်ပြီးတော့ရိုက်ဖို့နဲ့မန်ချိုးဖို့ဆိုရရည်ရွယ်ချက်တဲ့တာဝန်ထောင်ကိုအခုသတ်မှတ်ထားတယ်လို့ကျွန်တော်ဒီထောင်အတွက်တည်းရဲ့ထောင်ရင်းအခြေအနေတွေနောက်ဆုံးမေးလာတဲ့အနေထားပေါ်မှာသိရတယ်တရားဝရီထောင်ကအရာရှိနဲ့ထောင်ပိုင်အပါဝင်ဝန်ထမ်းတွေကစစ်တပ်ဖက်ကအစ်စ်ပြောင်းလဲခန့်ထားတဲ့ဝန်ထမ်းအစ်စ်တွေဖြစ်နေပြီးနိုင်ငံရေးအကျဉ်းသားတွေကိုစီကံတင်းကျပ်စောင့်ကြည့်တာတွေကြောင့်အကျဉ်းသားတွေအချင်းချင်းစကားပြောဖို့တောင်ခက်ခဲနေတယ်လို့လည်းဆိုပါတယ်။ကြိုင်စကောအကျဉ်းထောင်မှာဆိုရင်ပြီးခဲ့တဲ့ဇွန်လ29ရက်ကနိုင်ငံရေးအကျဉ်းသား38ယောက်ကိုထောင်ပြင်မှခေါ်ဆောင်ပြီးအဲ့ဒီထဲက14ဦးကိုတပ်ဖြတ်ခဲ့ပါတယ်။ဒီတပ်ဖြတ်မှုကိုအတိပြုနိုင်ခဲ့တယ်လို့ကိုမင်းညိုကပြောပါတယ်။ဟိုဂျော်လာ28ရက်နေ့38ယောက်ထုတ်သွားတယ်အဲ့ထဲမှာ14ယောက်တည်တယ်ဆိုပြီးတော့ကျွန်တော်တို့ update သတင်းရတာလေအဲ့14ယောက်ထဲမှာ12ယောက်ကအိမ်ဦးစားပို့လေစားပို့လေပေါ့နော်ခရင်ရင်ရုံးကတပွင့်အရာရှိမှာတာရီထောင်ပြောင်းတဲ့ထောင်ပြောင်းကားတယ်နင်းမောက်ဘလို့ဖြစ်သွားတဲ့ဟာဦးလေဒီအကုန်လုံးကထွက်ပြေးဖို့လုပ်တာတယ်အကုန်လုံးပြစ်တပ်လိုက်တာလေတဲ့14ယောက်တည်သွားပြီလေဆိုပြီးတော့ဒီမိန်းမဒီတပွင့်အရာရှိမှာပြောတယ်ဆိုရင်ဟာပေါ်မှာရယ်နောက်ပြီးတော့ဦးတင်းဆောင်14ဆိုတဲ့ဟာအပေါ်မှာကျွန်တော်14ယောက်တည်တယ်လို့ confirm လုပ်လို့ရတယ်ဒါပေမဲ့အိမ်လေးကိုရောက်တာကတော့12ယောက်ထိတော့စာပို့လဲလို့သိရတယ်တကယ်ကတော့14ယောက်ဆိုတာ confirm လုပ်လို့ရတယ်ပေါ့နော်နိုင်ငံရေးအကျဉ်းသားဦးထွန်းကြည်ကလည်းစစ်ကောင်စီကနိုင်ငံရေးအကျဉ်းသားတွေကိုအကျဉ်းထောင်ထဲမှာတာမကစစ်ကြောရေးမှာပါအကြမ်းဖက်နှိပ်စက်တဲ့အပြင်တပ်ဖြတ်တာတွေကျူးလွန်နေတယ်လို့ဆိုရတယ်အခုလက်ရှိအခြေအနေဒီနိုင်ငံကြီးအကျဉ်းသားတွေအပေါ်မှာအကြမ်းဖက်ဖိနှိပ်မှုတွေအကြမ်းဖက်တပ်ဖြတ်မှုတွေဒါမကဘူးအပြင်ထုတ်ပြီးတော့ထောင်ပြောင်းမယ်ဆိုပြီးတော့လမ်းခွန်လမ်းမှာဆိုတော့လကောင်းစစ်တပ်စခန်းတွေမှာပေါ်တော့လကောင်းပေါ့နော်စစ်ကြောကြီးတွေသူတို့လုပ်တယ်ဖိနှိပ်တယ်ပြီးလဲပြီးရောပေါ့ဗျာတောင်းကားသိမ်းပေါက်တာကိုအခွင့်ကောင်းယူပြီးတော့ဖက်ပြေးဖို့ကြိုးစားတယ်ဆိုတဲ့အကြောင်းကြားခြင်းနဲ့သူတို့ပြစ်တတ်တယ်ပေါ့နော်တကယ်တကယ်ကြတော့ထောင်ပြောင်းဆိုရင်နှစ်ယောက်တည်းခြေချင်းခတ်တာပါဗျာနှစ်ယောက်တည်းခြေချင်းခတ်တာဘယ်လိုလုပ်ထွက်ပြေးမလဲဗျာကျွန်တော်တို့နိုင်ချင်းတွေကစူပါမဲလည်းမဟုတ်ဘူးလေတရားရီထောင်နှင်းကအကျဉ်းဆောင်တွေမှာထောင်ဝင်နှန်းတွေစောင့်ကြည့်တာအပြင် CCTV ကင်မရာကတစ်ဆင့်ထောင်ပိုင်အရာရှိကအမျိုးသမီးအကျဉ်းဆောင်တွေကိုပါစောင့်ကြည့်တာအမျိုးသမီးအခွင့်အရေးချိုးဖောက်စော်ကားပြောဆိုတာတွေရှိခဲ့တယ်လို့ကိုမင်းညိုကပြောပါတယ်ဒါအပြင်ဇူလိုင်19ရက်အာဇာနီနေ့ကဖဲကျွန်းနဲ့စန္ဒာထုတ်ဖော်မှုနဲ့အကျဉ်းသူ16ဦးကိုတိုက်ပိတ်နှိပ်စက်ခဲ့တယ်လို့ဆိုပါတယ်တရားရီထောင်ပိုင်ရဲရင်အောင်ကနိုင်ငံရေးအကျဉ်းသားတွေကိုညှဉ်းပန်းနှိပ်စက်တာအပြင်အကျဉ်းဦးစီးဝန်ထမ်းတချို့ကိုနိုင်ငံရေးအကျဉ်းသားတွေနဲ့ပြင်ပကိုဆက်သွယ်ပေးလို့ဆိုပြီးဖမ်းဆီးတိုက်ပိတ်ထားတာရှိနေပြီးဒါအပြင်အရေးယူထောင်ချတာတွေလုပ်မယ်လို့ချိန်ချောက်တာကြောင့်အကျဉ်းထောင်ဝန်ထမ်းတွေပါအကျဉ်းသားနဲ့ဆက်ဆံရမှာကြောက်နေကြတယ်လို့ကိုမင်းညိုကဆိုပါတယ်ဒီအခြေအနေတွေနဲ့ပတ်သက်ပြီးတရားဝရီအကျဉ်းထောင်ကတာဝန်ရှိသူနဲ့အကျဉ်းဦးစီးဌာနတာဝန်ရှိသူတွေကို RFA ကဆက်သွယ်ခဲ့ပေမဲ့ဆက်သွယ်လို့မရခဲ့ပါဘူးနိုင်ငံရေးအကျဉ်းသားတွေကိုစိတ်တက်ဥကျိုးသွားအောင်စစ်တပ်ကလုပ်နေတာတွေကိုနိုင်ငံတကာအဖွဲ့အစည်းတွေကအရေးယူဖို့နိုင်ငံရေးအကျဉ်းသားမိသားစုတွေကမျှော်လင့်နေပါတယ်။ထောင်တွင်းရောက်နေတဲ့ကိုသားသမီးအသက်မသေးဘူးစိတ်ပူပန်နေရတယ်လို့နိုင်ငံရေးအကျဉ်းသားတဦးရဲ့ဖခင်မိမဖော်လို့တဲ့နိုင်ငံရေးအကျဉ်းသားဟောင်းတဦးက RFA ကိုပြောပါတယ်။နိုင်ငံရေးအကျဉ်းသားတွေကိုဝေးလံတဲ့နေရာတွေပို့ပြီးတော့မိသားစုတွေကအခက်အခဲဖြစ်အောင်လုပ်တယ်။နောက်ပြီးတော့ထောင်စာပြေးခွင့်မရှိဘူး။နော်ဟိုဘာလို့တော့ရှိသည်ဖြစ်သည်မရှိသည်ဖြစ်သည်ဒီကားတွေနဲ့တလောက်နဲ့သိသုံးသိန်းတော့ပုံမှန်သူတို့ဒီကနေနေပါတော့တရားမဝင်ညီလာနဲ့ကိုတာသမီးတွေကိုပို့ပြီးတော့ဒီအထက်မှာနေတဲ့လူအသက်ရှင်ရက်တွေကိုတော့ကျွန်တော်တို့ကဆောင်ရွက်နေရတာပေါ့အကျဉ်းထောင်တွေမှာနိုင်ငံရေးအကျဉ်းသားတွေညှဉ်းပန်းနှိပ်စက်တပ်ဖြတ်ခံနေရတဲ့ကိစ္စနဲ့ပတ်သက်ပြီးစစ်ကောင်စီပြန်ကြားရေးဌာနရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်ဇော်မင်းထွန်းကိုတယ်လီဖုန်းကတဆင်ဆက်သွယ်ခေါ်ဆိုရမှာတော့ဖုန်းလက်ခံဖြစ်ဆိုတာမရှိပါဘူးစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းနိုင်ငံရေးအမှုတွေကိုအရာရုံးဆိုင်ရာလှုပ်ထုံးလုပ်နည်းတွေနဲ့အညီမစီစပဲစစ်တပ်အလို့ကြပြစ်ဒဏ်အမိန့်ချတဲ့တရားသူကြီးတွေအနေနဲ့နောက်တစ်ချိန်မှာနစ်နာသူတွေရဲ့အမှုတွေကိုပြန်လည်စစ်ဆေးပြီးပြစ်ဒဏ်ပြန်ပေးနိုင်အောင်လှုပ်ဆောင်ရမယ်လို့ NUG တရားရေးဌာနကအမိမဖော်လို့သူ Syrian အမျိုးသမီးတရားသူကြီးက RFA ကိုပြောပါတယ်တရားမရှိရောက်လို့ရှိရင်ကုန်ဒီဝန်ခံရတာပဲ
ဟိုအကြမ်းဖက်မှုကိုကျွလွန်မိပါတယ်လို့ပြောတဲ့သူသူတို့ကအပြစ်ပေးတာဖြစ်တဲ့အတွက်လေသူတို့ကိုသူတို့ရောလေဒါအပြစ်ရှိကြောင်းဝန်ခံလို့အမိန့်ချတာဆိုပြီးတော့တရားရုံးတွေကတရားသူကြီးတွေကနောက်တစ်ချိန်မှလည်းသူတို့လွတ်ကင်းနေအောင်ပဲတရားခံကိုနှိုက်ကဝန်ခံတာပါဆိုပြီးတော့သူတို့ယူရင်ယူဆလိုက်မယ်နော်ဒါပေမဲ့ကျွန်မတို့ကနောက်တစ်ချိန်ပြန်စစ်ရမှာတော့ပြန်စစ်ရမှာတော့ဝန်ခံရတဲ့အကြောင်းကဘာကြောင့်လဲဝန်မခံရင်အသက်အန္တရာယ်ထိရှိနေတဲ့အနေအထားတွေထက်တွက်ပြီးတော့ဒီအမိန့်တွေအကုန်လုံးကဒါမတရားတဲ့အမိန့်တွေပဲဒီအမိန့်တရားတဲ့အမိန့်တွေကိုမစစ်စစ်ဖက်နဲ့နော်တရားအမှုရောက်လာတရားခံရောက်လာနဲ့ဝန်ခံနာနဲ့အမိန့်ချခဲ့တဲ့ဒီနိုင်ငံရေးမှုမှာအမိန့်ချခဲ့တဲ့တရားသူကြီးတွေအကုန်လုံးကဒါပြစ်မှုကျူးလွန်ကျူးလွန်နဲ့ပြစ်မှုအတွက်တို့ပြစ်ဒဏ်ပြန်ခံရမယ်လက်ရှိမြန်မာနိုင်ငံအတွင်းကစစ်အာဏာရှင်ဆန့်ကျင်နေသူတွေအပေါ်မှာနိုင်ငံရေးမှုတွေနဲ့စွဲချက်တင်အမိန့်ချအပြစ်ပေးနေတဲ့စစ်ကောင်စီလက်အောက်ခံတရားရေးဌာနအကျဉ်းဥစည်းဌာနရဲဌာနတွေအနေနဲ့နိုင်ငံရေးမှုတွေအပေါ်မှာလက်ပေးလက်ယူကိစ္စတွေကနေဝင်ငွေကောင်းတဲ့ကာလဖြစ်နေတယ်လို့ CDM တရားသူကြီးကပြောပါတယ်စစ်တပ်အာဏာသိမ်းပြီး2နှစ်နဲ့6လအကြာအခုဩဂုတ်လ10ရက်နေ့အထိ APP နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအဖွဲ့ရဲ့စီရင်တွေအရနိုင်ငံတော်ဝန်မှာစစ်တပ်ရဲ့ဖမ်းဆီးခံရသူ 24,236 ဦးအထိရှိနေပါတယ်ကျွန်တော်ကတော့ကိုကြည်ပါဒီသတင်းကိုအမေရိကန်ပြည်ထောင်စု Washington DC ကနေပေးပို့ခဲ့တာဖြစ်ပါတယ်ခင်ဗျာ